မြန်မာစီးပွားရေးလုပ်ငန်းများစွာမှာစီးပွားရေးဝန်ကျင်ကြံတန်းခက်ခဲခြင်းကိုရင်းဆိုင်ကြုံတွေ့နေရဆဲဖြစ်တယ်လို့အာရှဖောင်ဒေးရှင်းကဇွန်လ10ရက်နေ့ကချက်ထရီယန်ဟိုတယ်မှာကျင်းပပြုလုပ်တဲ့မြန်မာစီးပွားရေးဝန်ကျင်ညွှန်ကိန်း2019ခန်းနာမှာထုတ်ပြန်တဲ့စစ်တမ်းအရာသိရပါတယ်ဒီစစ်တမ်းမှာနိုင်ငံအနှံ့ဝန်ဆောင်မှုနဲ့ထုတ်လုပ်ရေးကဏ္ဍမှာလုပ်ငန်းပေါင်း၄လောက်ရှိရ
မြမစီပွားရေးပတ်ဝန်းကျင်ကိုတိုးတက်ကောင်းမွန်စေဖို့အသုံးပြုနိုင်မဲ့လေလာစမ်းစစ်ချက်တွေကိုအကြံဉာဏ်တွေပေးထားပါတယ်ညကတိခုချင်းစီမှာတွေ့ရှိရတဲ့ဟာလေးတွေကိုအမတို့ချပြသွားတယ်။တိုင်းနယ်ပြည်နယ်မှာတွေ့ရှိရလေးတွေကိုအမတို့ချပြသွားတယ်။နောက်ဒီမြမစီပွားရေးဝင်ကျင်းမှာဆိုရင်ဘယ်လိုစိန်ခေါ်မှုတွေရှိနေသေးလဲ။ဘယ်ဟာကကောင်းတဲ့အချက်တွေလဲ။ဘယ်ဟာကပြည်ထက်ပိုကောင်းလို့ဆောင်နေတဲ့အချက်တွေဆိုတာကိုဒီမူဝါဒချမှတ်သူတွေနောက် business ဟိုဒီစီပွားရေးလုပ်ငန်းရှင်တွေပေါ့နော်။တခြား stakeholder တွေကိုအမတို့ပြောပြသွားတာပါ။အမက Asia Foundation အဖွဲ့အစည်းပါ။ Asia Foundation ကတော့ American နိုင်ငံအခြေစိုက်နိုင်ငံတာဖွံ့ဖြိုးတိုးတက်ဖွဲ့ရေးအဖွဲ့အစည်းတစ်ခုဖြစ်ပါတယ်။အမတို့ကဒီနိုင်ငံမှာဒီဟို governance နဲ့ပတ်သက်ပြီးတော့ပေါ့နော်အထောက်အပံ့နဲ့ပတ်သက်ပြီးတော့သတိတနာတွေကိုလုပ်ရတော့မြန်မာလုပ်ခဲ့ပြီပေါ့နော်ဒီနေ့လုပ်တဲ့ပွဲလေးကတော့ UK 8ကနေပြီးတော့ funding ကိုတနာ facility အတဆင်ရခဲ့တာဖြစ်ပါတယ်သတိတနာကတော့ MMRD နဲ့သတိတနာအဖွဲ့နဲ့မအားလို့ကောက်ယူခဲ့တယ် technical ဘိုင်း methodology ဘိုင်းအကုန်လုံးကတော့ America မှာရှိတဲ့ Duke University ကနေမအားလို့ guide လုပ်ခဲ့တာဖြစ်ပါတယ်အမားကတော့ implementing မှာဒီက report လေးနဲ့ပတ်သက်ပြီးတော့အားလုံးကိုဖတ်ပြတိုက်တွန်းချင်ပါတယ်ဒီဟာမြန်မာပြည်မှာပထမဆုံးစီးပွားရေးနဲ့ဆိုင်တဲ့အုပ်ချုပ်မှုစနစ်ကိုအမားတို့ကနေပြီးတော့တည်တနာပြုလုပ်ထားတာပါเนาะဒီ report ကို online ပေါ်မှာ Asia Foundation website မြန်မာပြည်ရောပါပြီးတော့လည်း free download ရပါတယ်ရှင် hard copy လိုချင်တယ်ဆိုရင်လည်း Asia Foundation ရောကိုဆက်သွယ်အမားတို့လေးနဲ့ပို့ပေးပါမယ်အခုစာရန်အများစုဟာပြည်ရင်းပုဂ္ဂလိကပိုင်းဖြစ်တဲ့အသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းတွေအတွေ့အကြုံပေါ်အထူးကထားလေ့လာထားတာဖြစ်ပြီးမြမစီးပွားရေးဆိုင်ရာအဖွဲ့အစည်းဝင်းကျင်မှာရှိတဲ့အတားအဆီးတွေကိုပြုပြင်ပြောင်းလဲမဲ့အခွင့်အလမ်းတွေကိုထုတ်ဖော်ထားတယ်လို့လည်းဆိုပါရယ်ဒီမှာရှိတဲ့ result တွေကိုကြည့်ပြီးတော့မှကိုကဘာယူဘယ်နေရာမှာပိုကောင်းအောင်လုပ်တဲ့လဲဘယ်နေရာမှာကျွန်တော်အားနည်းနေလဲဘယ်နေရာမှာတော့ဟိုဥစားပေါ့နော်အားကောင်းနေတယ်လဲဆိုတော့သူကအဲ့ဒီဒီသူတို့ခုနရှင်းပြသလိုပဲဒီပြည်မြို့နယ်တွေမှာရှိတဲ့စီးပွားရေးလုပ်ငန်းတစ်သေးလေးတွေကိုသူကလိုက်လေ့လာထားတာ။သူတို့လည်းတော်တော်တော့လှုပ်ထားတော့လှုပ်ထားပါပဲပေါ့နော်။အဲ့တော့အဲ့ရနေပြီးတော့ရတဲ့အဖြေလေးတွေကိုကြည့်ပြီးတော့မှဒါအသေးစိတ်ကတော့သူကဟိုအသေးလေးပေါ့မသိသေးဘူးပေါ့နော်။ဒါအဲ့မှာဆိုတော့ဒါဒီမှာဆိုရင်မြို့နယ်တစ်ခုနဲ့တစ်ခုနဲ့သူနိုင်ရှင်းပြခလာရှိတယ်။အဲ့တော့အဲ့မြို့နယ်မှာရှိတဲ့သူကနောက်သူပြောတယ်မြို့နယ်မှာရှိတဲ့ထွေတွေအုပ်ချုပ်ရေးဦးစီးဆရာတွေနေရောအဲ့ဒီပြည်နယ်တိုင်းမှာရှိတဲ့အစိုးရတွေရောသူတို့အတွက်ဒါကအချက်တစ်ခုရအောင်ပေါ့နော်လေးလာပြီးတော့မှလိုက်ပြီးတော့မှဘာလိုတယ်ဘာလိုသူတို့သိမှာပေါ့သိရခါကျတော့ဒီ index ကသူတို့အတွက်လည်းအရေးကြီးတဲ့အချက်ကလေးတစ်ခုဖြစ်မှာပေါ့အာရှ Foundation ဟာအကျိုးမြတ်မြူတဲ့နိုင်ငံတကာဖွံ့ဖြိုးရေးအဖွဲ့အစည်းတစ်ခုဖြစ်ပြီးအရှိန်အဟုန်နဲ့ဖွံ့ဖြိုးတိုးတက်နေတဲ့အာရှဒေသနေပြည်သူများရဲ့လူနေမှုဘဝအမြင့်တင်ဆိုင်ရာလုပ်ငန်းတွေကိုဆောင်ရွက်နေတယ်လို့သိရပါတယ်လက်ရှိလဲမြန်မာနိုင်ငံစီးပွားရေးခွင်လန်းများကျယ်ပြန့်စေရေးသဘောပတ်ဝန်းကျင်ဆိုင်ရာခန္ဓာရေးစွမ်းမြင့်တင်ရေးအမျိုးသမီးစွမ်းဆောင်ရည်မြင့်မားရေးနဲ့နိုင်ငံတကာပူးပေါင်းဆောင်ရွက်မှုမြင့်တင်ရေးစတဲ့လုပ်ငန်းတွေကိုလှုံ့ဆော်နေတယ်လို့ဆိုပါတယ်